ယေရှုခရစ်တော်အဖင်မင်္ဂလာရှိတော်သူဖြစ်တယ်။ဘာဖြစ်လို့ဘာဖြစ်လို့လဲဆိုယေရှုခရစ်တော်ကိုယ်တိုင်မင်္ဂလာရှိတော်ဖျားဖြစ်လို့ဖြစ်တယ်။ဟာလေလုယ။ယေရှုခရစ်တော်ကိုယ်တိုင်မင်္ဂလာရှိတော်ဖျားဖြစ်တယ်။ဟာလေလုယ။ဟာလေလုယ။ယေရှုမင်္ဂလာရှိသည်သည်။ယေရှုခရစ်တော်မင်္ဂလာရှိသည်သည်။ဟာလေလုယ။ယေရှုခရစ်တော်မင်္ဂလာရှိသည်သည်။ဟာလေလုယ။ဟာလေလုယ။မင်္ဂလာရှိတော်ကိုယေရှုခရစ်တော်ဖျားကိုအတူတူပါလွလွလပ်လပ်ဝမ်းမြောက်သောရှင်နာမပဲချီးမွမ်းမယ်ဟာလေလုယလွလွလပ်လပ်ချီးမွမ်းမယ်ဟုတ်Yeah.
ရှိသည်